ဒီနေ့အားအပီးကြီးရှိနေကြတဲ့ပြည်သူများအားလုံးပဲမင်္ဂလာပါရှင်ကျမတို့ဆူဇီပါအနီးတော်လာဘူးအနီးတော်လာဘူးအဲဆူဇီအရန်ချစ်တဲ့ချစ်သူလေးပဲပါဆူဇီဘွားမှာမရှင်းဖြစ်အရေးပါတယ်လူအပ်တယ်သူနဲ့ပတ်သက်တဲ့ ပိုင်ဆိုင်မှုအားလုံးကိုအရန်ချစ်တယ်ဆိုတဲ့အကြောင်းလေးကိုဖော်ဖော်နေနေရေးဆက်ပြီးတော့မှာဆူဇီဘွားအတွက်မရှိမဖြစ်လို့အပ်တဲ့သူတယောက်အကြောင်းကိုရေးဆက်ထားတဲ့ချင်းလေးဖြစ်ပါတယ်ရှင်ဒီချင်းလေးရဲ့ခေါင်းစဉ်ကတော့ I am nothing without you လို့ပေးထားပါတယ်ညီမလို့ဆိုရင်တော့မင်းမရှိမဖြစ်လို့ပေါ့เนาะဒီတချင်းလေးကတော့ဆူဇီတခါမှမဆိုပေးဘူးတဲ့မဆိုဖြစ်ခဲ့ဘူးတဲ့ EDM ပုံစံလေးနည်းနည်းညွှဲတဲ့ဟာမျိုးလေးပေါ့เนาะအရန်ကြီးမျိုးရမျိုးတော့မဟုတ်ဘူးဒါပေမဲ့ music creation ကိုတော့အသက်လေးဖြစ်အောင်ဆူဇီအကောင်းဆုံးမောင်လေးရှိုင်းနေပေါ့เนาะဒီခက်ထားတာဖြစ်ပါတယ်လို့ဒီတချင်းလေးကညီမလေးပူပူကဆူဇီကိုမြတ်တာနဲ့ ရေးဆက်ပြီးတော့လက်ဆောင်ပေးထားတာဖြစ်ပါတယ်အဲဆူဇီကိုပူပူကနေပြီးတော့မှာမမဆူဇီကလေးသူချင်းလေးတပုတ်ရေးပေးထားတယ်နားထောင်ကြည့်ဆိုပြီးတော့ဆူဇီနားထောင်ကြည့်ရဲ့ခါမှာအရန်ကြိုက်တော့ချင်း music creation လေးဘယ်လိုလုပ်ကြမလဲဆိုတော့အဲနေပူပူရဲ့ဆူဇီရဲ့မောင်လေးရှိုင်းရဲ့ပေါ့เนาะအဲတိုင်ပင်ပြီးတော့မှဒီချင်းလေးဘယ်လိုပုံဖော်ကောင်းမလဲလို့တိုင်ပင်ကြတဲ့ခါမှာအခုဒီ music creation လေးဒီအခုနောက်ပိုင်း EDM ဘတ်နည်းနည်းညွှဲတဲ့ပုံစံမျိုးလေးမဆူဇီတို့ဖန်တီးကြမယ်ဆိုပြီးတော့ဆူဇီရဲ့ပူပူရဲ့မောင်လေးရှိုင်းရဲ့အကောင်းဆုံးဖန်တီးပြီးတော့လုပ်ခဲ့ကြတာဖြစ်ပါတယ်လို့ဟုတ် အသေးစားလေးတမျိုးပြီးတော့ရတာအစ်စ်မျိုးလေးရတာအစ်စ်တမျိုးပေါ့เนาะခံစားမယ်လို့လည်းမျှော်လင့်ပါတယ်ဒီတချင်းလေးကိုလည်း music video ပရိသတ်စိတ်ဝင်စားအောင်ဆိုပြီးအကောင်းဆုံးပုံဖော်တင်ဆက်ထားပါတယ်ဆိုပြီးကန်းကြီးအလှလေးတွေနဲ့ဆိုပြီးအစိုးကတ်လေးတွေနဲ့နောက်ပြီးတော့မှ music video file လေးတက်လာမှကြည့်ပါရွက်ချက်လေးရှိပါတယ်အဲ့ဒါလေးနဲ့ဆိုပြီးရဲ့အကိုကိုဂျိုးပေါ့เนาะကိုဂျိုးဇက်ပြဲဆိုပြီးမောင်လေးဒီမိုးရဲ့အဲ့ဆိုပြီးအကောင်းဆုံး တိုက်ကူပုံပေါ်ထားတာဖြစ်ပါတယ်ပြိသက်စိတ်ဝင်စားဖို့လည်းကောင်းတယ်လို့မျှော်လင့်ပါတယ်လို့ဟုတ်ဒီသချင်းလေးကိုဒီနေ့ကနေစပြီးတော့မှ Data Man Music Application မှာ download ဆွဲယူ ပြီးတော့မှနားဆင်အားပေးလို့ရပါပြီလို့စူးစူးချစ်တဲ့ခင်တဲ့အဲချစ်ပြိသက်ကြီးအားလုံးဇင်ကူတွေအားလုံးနားဆင်ပြီးတော့မှ download လုပ်ပြီးအားပေးကြပါလို့စူးစူးဖက်ကမေတ္တာရက်ခံကြပါတယ်ရှင်အားလုံးပဲပြိသက်သားမှာဒီချင်းသားပါ